အကျဉ်းဆောင်တွေမှာအပြစ်မရှိသူတွေပါပြစ်ဒဏ်ကျခံနေရတဲ့အတွက်တရားစွဲတင်တဲ့ရဲတပ်ဖွဲ့နဲ့တရားသူကြီးတွေကိုပါဝင်ပြီးအပြစ်မပေးမိဖို့မြန်မာနိုင်ငံအမျိုးသားလူ့ခွင့်ရေးကော်မရှင်ကမြစ်တာရက်ခံလိုက်ပါတယ်။ကိုစုမိုးကပြစ်ဖို့ထားပါတယ်ခင်ဗျာ။မြန်မာနိုင်ငံတွင်းမှာရှိတဲ့ကျဉ်းဆောင်တွေကအပြစ်ဒဏ်ကျခံနေရသူတွေထဲမှာတရားခံမဟုတ်ဘဲတရားခံနဲ့အတူတူတွေ့ရှိရာကနေတရားစွဲတင်တဲ့ရဲတပ်ဖွဲ့ဝင်တွေကတရားခံအပြစ်တရားစွဲတင်တာတွေရှိပါတယ်။အဲဒီလိုတရားစွဲတင်တဲ့အပေါ်တရားသူကြီးတွေကမှားရဲ့ပြစ်ပေးမိရာကနေအကျဉ်းဆောင်တွေမှာမကြက်တင်ပဲအကျဉ်းသားချက်တဲမှုတွေရှိနေတာလို့မြန်မာနိုင်ငံမျိုးသားလူ့ခွင့်ရေးကော်မရှင်အဖွဲ့ဝင်ဦးယိုလျောင်ကဆိုပါတယ်တရားစွဲတင်တဲ့ဟိုသူတွေအားလည်းဒီမဆိုင်တဲ့လူမပါဘူးနော်ဒါလေးကိုစဉ်းစားလို့ကြပါတယ်တကယ်တော့တရားယုံမင်းကကျတော့လေရေးကစွဲတင်တူလေးပဲဒီလူကအပြည့်တန်တရာရဲ့အကျိုးပေါ့နော်ဒါကြောင့်ဒါလေးကိုစဉ်းစားဒီအခုကတော့ဦးလေးဆိုးရွားရှိပါတယ်အပြည့်ရှိတဲ့လူဆေးရောက်လို့ကျွန်တော်အပြည့်မရှိဘူးပြောက်မာရင်ဒီအေးဖြစ်ပါသေးတယ်မာရင်ဆိုးရွားရှိပါတယ်ဒီမှာတည်းအပြည့်မရှိတဲ့ရေးမရှိဘူးဘူးတည်ထားလို့တရားစွဲဆိုတဲ့ဖွဲ့တွေကတသက်အခိုင်အမာရှိတဲ့သူတွေကိုသာတရားစွဲဆိုရမှာဖြစ်ပေမဲ့ဥပဒေချိုးပေါက်ပြီးမာရင်စွဲဆိုမှုတွေကြောင့်လူ့ခွင့်ရေးချိုးဖောက်မှုတွေခံနေရတယ်လို့တရားလွှတ်တော်ရှင်တွေကဆိုပါတယ်။ဒါအပြင်တရားသူကြီးကလည်းတရားစွဲအဖွဲ့ကြီးကတင်ပို့လာတဲ့အထောက်အထားနဲ့တင်ပြချက်တွေကိုစစ်ဆေးမှုအားနည်းတယ်လို့ဥပဒေအရရှိတွေကလည်းတရားစွဲအဖွဲ့ကြီးကတင်ပို့လာတဲ့ရဲစစ်ချက်တွေအတိုင်းအတည်ပြုတာကြောင့်တရားစီရင်ရေးမှားယွင်းမှုတွေဖြစ်နေတာလို့ရှင်းနေတဲ့ဦးကဆိုပါတယ်။တရားစွဲစီရင်တင်ပို့မှုအဖွဲ့တွေရဲ့ဥပဒေချိုးဖောက်မှုကြောင့်တရားဥပဒေကိုမလိုက်နာမှုကြောင့်အပြစ်မဲ့သူတွေဟာအပြစ်ပေးစီရင်ခံရတဲ့လူခွေဆုံးရှုံးမှုတွေကိုကြုံတွေ့နေရတယ်လို့ပြောတာ။တရားစွဲဆိုရေးအဖွဲ့ကတရားစွဲဆိုတင်ပို့လာတဲ့သူတွေဟာတသိကံကျဲမခိုင်ပါဘူး။မချင်းရှားဘူး။ဒါပေမဲ့နိုင်ငံတော်တကယ်လို့ကတရားစွဲဆိုရင်ထောင်ချကိုချမယ်ဆိုတဲ့တရားသိဝီရဲ့လွယ်မမှုကြောင့်လဲအချင်းတော်နေထဲမှာအများကြီးလူခွေဆုံးရှုံးပြီးတော့ပြစ်ပေးခံစီပြစ်ပေးစီရင်ခံနေရတဲ့အချင်းသားတွေရှိနေတယ်လို့ပြောရမှာပါ။အချင်းတော်တွေမှာမွေးစေဝါသုံးဆွဲသူတွေနဲ့အတူတူနေမိသူတွေမွေးစေဝါတန်တရားရှိသူတွေကိုမှားယွင်းပြင်ပေးမိတာတွေရှိလို့အကျဉ်းတော်ချက်တဲမှုဖြစ်ပေါ်နေပြီးအဲ့ဒီသူတွေကိုပြန်လွတ်ပေးနိုင်ရင်တော့ထောင်ချက်တဲမှုရောကျနိုင်တယ်လို့မြန်မာနိုင်ငံမျိုးသားလူ့ခွင့်ရေးကော်မရှင်ကဆိုပါတယ်။အတူပါတယ်သူမိသားစုတွေကလည်းစီးစစ်တော့မကြောက်ဘူး။ဘာလို့လဲဆိုတော့လမ်းယူပေးရတဲ့ပစ္စည်းသူမိသားပေးရတဲ့ပစ္စည်းသွားကင်ပွေမိတာလေသူကမွေးစေဝါပို့လို့ထောင်ချက်တာမျိုးပြန်စီတဲ့လူမျိုးတွေပြန်ထုတ်လာမှာဆိုတော့မြန်မာနိုင်ငံမျိုးသားလူ့ခွင့်ရေးကော်မရှင်အနေနဲ့ကျင်းတော်အသီးသီးကိုတွားရောက်စစ်ဆေးတဲ့အခါမွေးစေဖန်းစီရမယ်မှုနဲ့အပြစ်ပေးခံရတဲ့ကျင်းသားအများပြားရှိနေပြီးအကျင်းတော်တွေချက်တဲနေတဲ့ပေါ်နိုင်ငံတော်သမ္မတအစီကိုအစိုးရကတင်ပြခဲ့တာလည်းရှိပါတယ်ကျွန်တော်ကဇူမူအောင်ပါ